ောဂါမျိုးသားဥယင်ကတော့ရန်ကုန်မြို့ကနေ -10 ခန့်အကွာမင်္ဂလာတုံမြို့နယ်အတွင်းတွင်တည်ရှိပြီးဧက1500ကျော်ကျင်းဝင်တဲ့ဗိမဲ့တော်တစ်ခုဖြစ်ပါတယ်လောကသဘာဝဥယင်ကတော့ရန်ကုန်မြို့တော်ရေပေးဝေးတဲ့လောကသဘာဝတော်ကိုထိမ့်သိမ်းရန်သဘာဝဥယင်အတွင်ပေါရောက်တဲ့သဘာဝအပင်များကြက်စားတဲ့တောရံတရိစန္ဒနဲ့သူတို့ရဲ့ဂေဟာစနစ်ကိုထိမ့်သိမ်းကာကွယ်ရန်ပြည်တွင်းပြည်ပဧည့်သည်များသဘာဝဥယင်နယ်မြေအတွင်လေလာရင်အပန်းဖြေအနားယူနိုင်ရန်ဆိုတဲ့ရည်ရွယ်ချက်ဖြင့်ဖွင့်လှစ်ပြသထားတာဖြစ်ပါတယ်လောကဥယျာဉ်ကို1981ခုနှစ်ကနေမှစပြီးမြန်မာနိုင်ငံနဲ့ကုလသမဂ္ဂဖွံ့ဖြိုးရေးတို့ပူးပေါင်းပြီးသဘာဝထိန်းသိမ်းရေးနှင့်အမျိုးသားဥယျာဉ်များတည်ထောင်ရေးစီမံကိန်းအစီအစဉ်အရလောကသဘာဝဥယျာဉ်အဖြစ်တည်ထောင်ခဲ့တာဖြစ်ပါတယ်1989ခုနှစ်စက်တင်ဘာလ30ရက်နေ့မှာပြည်တွင်းပြည်ပဧည့်သည်များကြည့်ရှုလေ့လာနိုင်အောင်စတင်ဖွင့်လှစ်ခဲ့တာဖြစ်ကြောင်းသိရပါတယ်လောကဥယင်ကတော့ကျင်းကတရိစံများကိုသဘာဝအတိုင်းမျိုးပြအနည်းငယ်တွင်လေ့လာနိုင်သောနေရာတစ်ခုဖြစ်ပါရဲ့ရှင်လောကသဘာဝဥယင်ကြီးကျွန်တော်တို့အပိုင်း3ပိုင်းပေါ့နော်ပထမအပိုင်းကတော့မီနီဇူးပေါ့မီနီဇူးဆိုတဲ့ဧက62ဧကရှိတဲ့မီနီဇူးကတော့ကျွန်တော်တို့ကတရိစံတွေကိုကျုံသွင်းပြီးတော့ပြသလာတာပေါ့နော်ကျုံသွင်းပြီးတော့ပြတာရတယ်။နောက်ဒုတိယအပိုင်းကျတော့ဆာဖာရီပေါ့။ဆာဖာရီကတော့တရိတ်ဆန်တွေကိုတကယ်တဘာဝဘေးမဲ့တော့အနေနဲ့ပဲလွတ်ထားပြီးတယ်။အဲ့ဒီမှာမှကျွန်တော်တို့ဒီဆာဖာရီမှာလူတွေအပန်းဖြေဖို့အတွက်တွဲဆက်ပြီးတော့တရိတ်ဆန်တွေကိုအဲ့လိုမျိုးလွတ်ထားပြီးတယ်။တတိယအပိုင်းကတော့ဒီတရိတ်ဆန်တွေကိုလုံခြုံမှုရှိဖို့အတွက်ဒီဝင်းထဲမှာလုံခြုံမှုရှိတဲ့ဘေးကနေပတ်ထားတဲ့ဘာဖာဇုံလို့ခေါ်တာပေါ့နော်။အဲ့တော့တဘာဝဥယျာဉ်ကြီးကတော့ဆာဖာရီကတော့818ဧကရှိပါတယ်။အပြင်မှာပတ်ထားတဲ့ဘာဘာဇုံကတော့ဧက660ရှိတယ်အဲ့တော့ကျွန်တော်တို့လော်ကားရဲ့ area အဝန်းဝိုင်းရာစုစုပေါင်းဧက1540ရှိတယ်အဲ့တော့1540မှာခုနပြောသူပဲမီနီဇူးတွေကတော့ကျွန်တော်တို့ကျုံသွင်းပြတာရတဲ့သမင်တွေဟာကျွန်တော်တို့ကြားရှိမယ်ဟိမဝန္တာဝက်ဝံရှိမယ်ပရှူးဝက်ဝံရှိမယ်ငှက်တွေထဲမှာဆိုလဲဒါဟိုလင်ဒါငှက်တို့အောင်လောင်ငှက်တို့စွန်ကောင်းဘူးတို့အလားဒီဟိုအောက်ချင်းလိုပါတော့ဒါတွေကိုကျွန်တော်တို့သူ့ရဲ့လောင်အိမ်နဲ့ပြတာလာပါတယ်မီနီဇူးကတော့အဲ့တော့ကျွန်တော်တို့ဆာဖာရီထဲမှာတော့အဓိကတော့တရိတ်ဆန်တွေပေါ့တရိတ်ဆန်တွေကိုဘေးမဲ့လွတ်ထားတဲ့တရိတ်ဆန်တွေထဲမှာကျွန်တော်ဂျီတို့ဆက်တို့တောဝတ်တို့မြောက်တို့ဟာလားတခြားနုတိုက်တရဝါတွေတော်တော်များများထည့်ထားပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဆာဖာရီကတော့တကယ်သဘာဝဥယျာဉ်ဖြစ်တဲ့အတွက်တရိတ်ဆန်တွေကိုတရိတ်ဆန်ယုံမာလို့ချက်ချင်းမတွေ့ရဘူးပေါ့နော်မတွေ့ရဘူးတရိတ်ဆန်တွေရဲ့အလေးထားလေးတွေကိုကိုကလာလေ့လာမယ်ကြည့်မယ်အဲ့တော့ဒီတရိတ်ဆန်လေးတွေကတော့ဘယ်အချိန်မှအစာစားတတ်တယ်ဘယ်အချိန်မှဥယျာဉ်ရတယ်ဘယ်လိုအစာကျွေးတယ်အဲ့လိုမျိုးလေးတွေကြည့်ပြီးတော့လာရောက်ကြည့်ရှုမှပဲပို့ပြီးတော့ဟိုတဘာဝဆန်ဆန်လေးတွေ့ရမယ်အဲ့လိုမျိုးလေးရှိပါတယ်လောကဥယျာဉ်ထဲမှာရှိတဲ့မီနီဇူးအတွင်းမှာတော့ခီမဝင်နာဝဝပရှူးဝဝမိချောင်းလိတ်မြောက်နဲ့ငှက်များစတဲ့တရိတ်ဆန်များကိုကျုံများ၊ကံများ၊လောင်အိမ်များတွင်ထိမ့်သိမ်းမှုမှုပြသခြင်းနဲ့ငှက်ပြရိုက်ရှိငှက်များကိုလည်းလေ့လာနိုင်ပါတယဥယျာဉ်ပတ်လည်အတွင်းဆက်၊တရေ၊သမင်း၊နနောက်၊တွားတွားတရဝ၊ကုန်းနေရည်နေတရဝ၊အင်းဆက်များ၊
Sang Kong and Naya, the Bawa Dine Times at Samugo, Nashau Luwe Pipi, Moto Yene Pipi Lila Shunai Mare. The Bawa Dine Piame, the Tracean Lidile, 2 years Saiza, Salu Hurimbo, Wawa Luni, Salu Yang, Luchanrua, Tracean Lu, 2 years Pushin Dine. ตริษันตะกองอูอะล่ะที่สัตว์สาတော့60ตาจุยได้กองชื่อได้ตะบี้ตาจุยได้กองชื่อได้อะล่ะนี่ดิโหจนเราอ่ะมะนักคินชินนาอีได้มาตู้เยอสากงนี่ตတ်มัดทาได้อสากงนี่มาอสาดิฉะจุยတော့ไอ้จนเราอ่ะชินนาอีจุยได้ยินตริษันนี่อ่ะชินนาอีกวยแล้วဆိုတော့ไอ้เฉยมันตัดสาเลยอะแล้วตริษันนี่โหเหมียๆซาๆเนี่ยตริษันอสาซานี่ล่ะนี่ดิโหจุยจินเนี่ยจี้จินเนี่ยဆိုတော့มะนักซอๆเลยจั่วลายောက်จี้ชูยินတော့ปูပြီးတော့ပြည့်ๆစုံစုံလေးကြည့်လို့
terawari satu baru jadu dulu, siun luar terawari perlu ada puji nyala yang di lanyang mau mendadu. Kalau ini ni lepas tu ino, cibau liri, temen bau liri, alumiu di podo beradu, alumiu kong liri tu yaram nyala. Mana sozo si nai ni, si nai jala, unai kuela, alau si si ino di sejiri bo, di ujuju kagai ni sejiri aro di luce ma sata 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 lihat. Nizam mana si nai dah masuk ye? Tambah tarik asal jenis mana? Tresan liri ko asal caj la pihde dua. Pemain cima mewujud bukade. Siapa bi? Tambah wajan jasani de. Ji, sab, tamim. Taya saya tresan ni aku. Adi cima toya disium solusi mewujud yama pihbaran. ลูกาอุยนี่ยังงูมีอยู่ยังนิจูฮัลโหลแต่ว่าโต๊ะตองยี่มีดีแต่ว่าตอนตัวหลานนี่เรื่อยๆสั่นอยู่นิจูส่งตัวลูกมีลูกยาร์เรียดีอาทิตย์ที่เดียวเดียวอยากบุกเองเลยทั้งหลายว่าไม่อยากบุกเองเลยหลายว่าลูกจะนอนนี่เนี่ยเพิกโคจิมาเลยนะลูกาอุยนี่มาช่วยงานยังไงเอ็บบันพีจะทำเนี่ยจุดอะไรรู้สิบี Sehingga supir itu mianya itu, mita sumianan ini naik awak. Kansa bima, cuya ini, satu sahaja le, siapa leh sih?